ကျွန်တော်နဲ့ငငယ်ရောငငယ်လေးကလေးကတခြင်းတူတူဆိုခဲ့တာပါကျွန်တော်ဘဝရဲ့ဟိုးငငယ်တုန်းကကျွန်တော်ရေးထားတဲ့တခြင်းလေးတစ်ပုဒ်ရှိပါတယ်အဲ့ဒီတခြင်းကျွန်တော်ဆိုပြခြင်းပါတယ် ကြတော့ငါကလည်းအယဉ်ချင်းနေတော့ဘာလို့စက်လို့ရမလဲမသိချင်တော့ပါအဟာတစ်ယောက်ကိုရွေးချယ်ရမှာအရင်ဦးဆုံးကအချက်ဒုတိယကြတော့အနဲ့စိတ်ကစားမပြတ်သားတဲ့ငါရဲ့ချင်းကနေအချိုးတဲ့နှစ်ယောက်စလုံးကိုချစ်တယ်နှစ်ယောက်လုံးကလည်းချစ်တယ်ငါကဘယ်တက်တင်လိုက်ချင်း